โอเคအားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ YouTube Channel ကနေပြီးတော့ပြန်လည်ကြိုဆိုပါတယ်တော့ဒီနေ့မြောက်ပေးခြင်းတဲ့အကြောင်းအရာကတော့ Stage Trust Group တွေရဲ့အကျိုးကျေးဇူးများပါเนาะကျွန်တော်ဒီဘက်နောက်ပိုင်းမှာဆိုလို့ရှင်ကျွန်တော်တက်သားတွေရဲ့အစားကျွန်တော် Stage Special Member တွေကိုအသုံးပြုပြီးတော့မှကျွန်တော်တို့ Common Design တွေကိုရွေးချယ်အသုံးပြုတည်ဆောက်လာကြများတယ်ပေါ့เนาะဒီလိုမျိုးရွေးချယ်အသုံးပြုတည်ဆောက်လာကြတဲ့အပေါ်မှာသူရဲ့အကျိုးကျေးဇူးတွေကဘာတွေဖြစ်မလဲဆိုတာနဲ့ပတ်သက်ပြီးကျွန်တော်ဘုဒ္ဓတာရရှိစေဖို့မျှော်ပေးသွားမှာပဲဖြစ်ပါတယ်ကျွန်တော်အမြဲပြတ်တင်ဆက်ပေးနေတဲ့မြို့ပြအင်ဂျင်နီယာဆိုင်နေပင်ကဘုတ်တူသားတွေကိုကြည့်ရှုလဲလာနိုင်ဖို့ကျွန်တော်ရဲ့ YouTube Channel လို့ Subscribe လုပ်ထားပေးပါကျွန်တော်တင်တဲ့ဗီဒီယိုတွေကိုသိရှိနိုင်ဖို့အတွက်လည်းဗီနာခေါင်းလောင်းလေးနှိပ်ထားပေးပါဟုတ်ကဲ့ကျွန်တော်ဒီ Stage Trust Group တွေရဲ့အကျိုးသိစုတွေနဲ့ပတ်သက်ပြီးကျွန်တော်တစ်ချက်လဲလာကြည့်အောင်ပါကျွန်တော်နံပါတ်1အနေနဲ့ကျွန်တော်တို့ဒီ Stage Trust Group တွေမှာအသုံးပြုတဲ့ကျွန်တော်တို့ရဲ့ Social Member တွေဖြစ်တဲ့ဒီ Miss Stage တွေကတော့ပုံမှန်တစ်သားတွေထက်သူရဲ့တင်ဆိုင် Stress ကအစ20လောက်ပူပြီးဆက်ဖြစ်တယ်။ပူပြီးခံနိုင်အားကောင်းတဲ့အတွက်ကြောင့်ကျွန်တော်တို့ဒီ Stage Trust Group တွေကိုနောက်ပိုင်းမှာရွေးချယ်အသုံးပြုလာကြတယ်ဖြစ်တယ်ပေါ့နော်။ပြီးလို့ရှိရင်ကျွန်တော်တို့ Stage Trust တွေကတော့ကုန်ကျစရိတ်ပူပြီးတက်တာတယ်။ခန်းပွင့်ကျေတော့ Stranger များအတွက်အသင့်တော်ဆုံးဖြစ်တယ်ပေါ့နော်။ပြီးလို့ရှိရင်ကျွန်တော်တို့ဒီ Stage Trust Group မှာအသုံးပြုမဲ့ကျွန်တော်တို့ရဲ့ Stream Member တွေကတော့ Session အမျိုးမျိုးပုံစံအမျိုးမျိုးတွေအမျိုးအစားပေါင်းများစွာရှိတဲ့အတွက်ကြောင့်ကျွန်တော်တို့ဒီလိုမျိုး Root Trust တွေအတွက်ကျွန်တော်တို့အကောင်းဆုံးဖြစ်တယ်ပေါ့နော်။သူရဲ့အကျိုးကျေးဇူးတွေအနေနဲ့ကျွန်တော်တစ်ချက်ကြည့်မယ်ဆိုလို့ရှင်ကျွန်တော်တို့ရဲ့ Stage Trust တွေကတက်တာ Trust တွေတဲ့တောင်းနှင်းခိုင်မာမှုပူကောင်းတယ်နံပါတ်1နေနဲ့ကြည့်မယ်ဆိုလို့ရှင်ကျွန်တော်တို့ရဲ့ဒီ Stage Trust တွေကသူက Session Forming အနေနဲ့သူကပေါ့ပေါ့ပါပါရှိတယ်ကျွန်တော်တို့အာကီတမားတွေရဲ့စိတ်တိုက်ကြောက်ကိုလိုအပ်တယ်လို့ကျွန်တော်တို့တတ်ဆင်ထိဆောက်ပေးနိုင်တယ်ပေါ့နော်ပြီးလို့ရှင်နံပါတ်3အနေနဲ့ကျွန်တော်တို့ရဲ့ Stage Trust တွေကသူကပူစားခြင်းစတဲ့အခြား Insect ပူမွားတွေရဲ့အန်တရားနေကျင်းလွတ်နိုင်တယ်ဗောနော်ပုံပေါ်အန်နေမရှိဘူးဗောနော်နံပါတ်၄အနေနဲ့ကျွန်တော်တို့ရဲ့ Stage Trust တွေကတော့တစ်သားတွေတဲ့ maybe အန်နေကာကွယ်ပေးနိုင်တယ် maybe ခံနိုင်အားပိုကောင်းတာဗောနော်နံပါတ်၅အနေနဲ့ကတော့ကျွန်တော်တို့ Stage Trust တွေကတော့ span ကတ်တတ်ထားခြင်းမရှိတဲ့အတွက်ကြောင့်ကျွန်တော်ဆက်ရုံအလုပ်ရုံစတဲ့ကျွန်တော်တိုင်ယူဖြောက်ပြီးတော့မှတိဆောက်ရတဲ့အဆောက်အုံတွေအတွက်အသုံးပြုနိုင်တယ်ဗောနော်နံပါတ်6အနေနဲ့ Stage Trust တွေရဲ့ Session Forming ဟာတည်ယူပို့ဆောင်တဲ့နေရာမှာလွယ်ကူတက်တာမှုရှိတယ်ပေါ့နော်။နံပါတ်9အနေနဲ့ကတော့ကျွန်တော်ကိုလိုချင်တဲ့အတိုင်း Session Forming တွေကိုလိုချင်တဲ့အစီအတိုင်းကျွန်တော်တို့အလွယ်တကူရရှိနိုင်တယ်။ပြီးလို့ရှင်ဖြတ်တောက်တဲ့နေရာမှာလည်းကျွန်တော်တို့အလေအလွင်ဝတ်စိတ်နေတယ်ပေါ့နော်။နောက်ဆုံးနံပါတ်10အနေနဲ့ကျွန်တော်တို့ Stage Trust တွေကိုအသုံးပြုတည်ဆောက်ခြင်းအပြင်ကျွန်တော်တို့ရဲ့လုပ်ငန်းတိုးတက်မှုမြန်ဆန်တဲ့အချိန်ကုန်တက်တာပြီးတော့မှမြန်မြန်ဆန်ဆန်လုပ်ငန်းပြီးစီးနိုင်မယ်ပေါ့နော်ဒါကြောင့်မလို့ကျွန်တော်တို့လုပ်ငန်းကြံ့ကြံ့မှုကြောင့်ဖြစ်တတ်တဲ့ကျွန်တော်တို့အပူကုန်ကျစရိတ်တွေကိုကျွန်တော်တို့ရှော့ချနိုင်မယ်ပေါ့နော်ဒါတော့ကျွန်တော်တို့ဒီ Stage Trust Group တွေကိုအသုံးပြုခြင်းအားဖြင့်ရရှိနိုင်တဲ့သူရဲ့အကျိုးကျေးဇူးချစ်ချက်ကိုကျွန်တော်မျှဝေပေးသွားမယ်ဖြစ်ပါတယ်လူကြီးမင်းတို့အနေဖြင့်ဒီဗီဒီယိုလေးကိုကြည့်ခြင်းအားဖြင့်အကျိုးကျေးဇူးတစ်စုံတစ်ရာရရှိမယ်လို့မျှော်လင့်ပါတယ်ဒီဗီဒီယိုလေးကိုကြိုက်နေတဲ့တည်းဆိုလို့ရှိရင် like and share လုပ်ထားပေးပါ။ Okay နောက်ဗီဒီယိုမှာပြန်လဲဆုံပါမယ်။အားလုံးကိုကျေးဇူးတင်ပါတယ်။